Hi BB Family မိသားစုတွေအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေ့ပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့စက်တင်ဘာလ 3 ရက်မနက်ခင်းသတင်းတွေကိုကျွန်တော်တင်ဆက်ပေးပါတော့မယ်နော်တကယ်ဆိုရင်တော့ကျွန်တော်ကမနက် 8 နာရီပတ်ဝန်းကျင်မှာနော်နေ့ချဖြစ်ပါတယ်နော်ဒီနေ့မှာတော့ကျမ်းမာအီကမတင်ဆက်နိုင်ခဲ့ဘူးဒါပေမဲ့လည်းကျွန်တော်အခုကြိုးစားပြီးမှပြန်ပြီးတော့သတင်းတွေကိုစုစည်းပြီးမှပြန်ပြီးတော့တင်ဆက်ပေးပါမယ်နော် ငါကတော့ကျမ်းဖတ်မှုဖြင့်ညီနောင်မဟာမိတ်တုံးဖွဲ့ကိုကျမ်းဖတ်အုပ်စုဖြင့်စစ်ကောင်စီကစစ်ကောင်စီကကြေညာလိုက်တယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့မာလာကဒီညီနောင်မဟာမိတ်တုံးဖွဲ့ပေါ့နော်တရလေး ဒီမိုကရေစီရရှိရေးဟိုးရေးဒေါ်ရေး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 ဒီမိုကရေစီရရှိရေး
ထုတ်မြတ်နိုင်တဲ့အင်တာဗျူးထားတဲ့ဒီ AOR ကအင်တာဗျူးဗီဒီယိုလေးဖြစ်ပါတယ်နော်ဒါအပိုင်းနှစ်အနေနဲ့သူဆက်ပြီးတော့တင်ထားတာဖြစ်ပါတယ်အဲ့ဒီထဲကမှကျွန်တော်ဆက်လက်ပြီးတော့ထုတ်နှုတ်ပြီးတော့ဒီဘုချုပ်ပြောတဲ့စကားတချို့ပေါ့နော်ကျွန်တော်ထုတ်နှုတ်ပြီးတော့တင်ဆက်ထားတာဖြစ်ပါတယ်အရှိအဟုန်ကြည့်ချင်တယ်ဆိုရင်တော့ AOR Burmese မှာသွားပြီးတော့ကြည့်လို့ရပါတယ်နော်နိုင်ဘူးအဲ့ဒီအချိန်မှာသူကအခုခေတ်မှာဗျာဒီကြက်ခံရေးကမွတ်စလင်ငါးသိန်းကိုဟိုဟိုဖိုက်ကတ်ထုတ်ပေးပြီးမှသူမဲဆွဲတယ်လို့မျိုးအဲ့ဒီခေတ်ကဥနုလည်းပဲအာခမရတို့ဘာဖြစ်ရှင်တယ်လဲအဲရိုဟင်ဂျာလာအေးကောင်းတယ်ရိုဟင်ဂျာဖြစ်ပြီးအဲမေယုခရိုင်ကိုအုပ်ချုပ်ရေးပေးမယ်အခုစားကားစားကားလည်းဟိုလက်နဲ့နဲ့တင်တန်းပေးပြီးမှအာဒါမင်းတို့ရဲ့ဒေတာဖြစ်တယ်အကုံချဒီဟာတွေတက်မင်းတို့တာဝန်ယူရမယ်ဖျားသခင်ရဲ့တာဝန်ဖြစ်တယ်ဆိုတော့ဟာမျိုးပေါ့ဗျာဒီကျွန်တော်တို့ရခိုင်ဒေတာရဲ့ဒီလူမျိုးပါတာရေးဆိုင်ရာမတင်မြဲခဲ့မှုတွေကိုတောက်လျှောက်ဒီဗမာပြည်မကနိုင်ငံရေးသမားတွေရောစစ်အင်အားစုတွေရောအာဒါတက်ချိုပြီးမှအမျက်ထုတ်တာပေါ့ဒါအဲ့လိုမျိုးရှိတယ်ဆိုတော့ဥနုလက်ထက်မှာလည်းဒီအတန်လွင်ခဲ့တဲ့ကိစ္စတွေအဲတစ်ဖက်ကဒီထောက်ပြတဲ့ဟာရှိတာပေါ့အာငါတို့ဥနုလက်ထက်မှာအတန်လွင်ခဲ့တဲ့ဒီမှာဒီတစိုက်ကိုနိုင်ငံတော်ကသုံးခဲ့တဲ့ဒီနာမည်ကိုခေါ်ခဲ့တယ်ဆိုတာကတော့အာဒါနိုင်ငံရေးသမားတွေရဲ့မယိုးသားမှုကြောင့်ဖြစ်လာတဲ့ပိုပွန်ရှုပ်ထွေးခဲ့တဲ့အခြေအနေတွေဖြစ်တယ်အဲဒီပြဿနာတွေကဒီစကားစလက်ထက်မှာပိုပြီးဆိုးရွားခဲ့တယ်ကျွန်တော်တို့ဒီဒါတော့ကျွန်တော်ဒီဒုတိယကမ္ဘာစစ်ကအစခဲ့တဲ့ပြဿနာတွေအဲပြီးတော့ဒီဥနုဒီမိုကရေစီခေတ်မှာဖာစာပလာနဲ့အဲမွေးခဲ့တဲ့မီးတွေနောက်ဥသိမ့်စိန်လက်ထက်မှာAAကအပေါ်လာခဲ့လိုက်တယ် AAက2009မှာတည်ဆောက်မှ2014လောက်မှာအတော်တော်လေးကြီးကြီးမားမားပေါ်ပေါက်လာတဲ့ချိန်လောက်မှာကျွန်တော်တို့နောက်ပိုင်းစုံစမ်းသိရှိရတာက2015ဝန်းကျင်လောက်မှာ
Yangon ma si bo ye lo ni de maung do bu ti daw nga si bo ye tama de bo nine group do fatherland do a di poko de ga jan khan ye party win ne phit de tu ro go tong bi ma aa go counter balance lo pho twae tu ro ha asa go phan di khe de so de di a chat let de go tu ro pyan bi twae la khe de di ha de go tu ro ga phan di khe bi ma dong san su ji asoya phit la de chain ma a di ga be di asoya go swae cha me di scheme de khu bo ကျန်ကောင်းမစီရာတခုကိုသူဖန်တီးခဲ့တယ်ဖန်တီးရင်းနဲ့ပဲသူထိမ့်မနိုင်တိမ်မရဖြစ်ပြီးမှအကုန်လုံးမြောင်းထဲကိုရောက်တော့တယ်ဖြစ်စဉ်တွေရှိတယ်ဒါကတော့ဒီကိစ္စဒီဒေတာရဲ့ဟိုဟာပေါ့သူရဲ့ gravity ကို velocity ကဲအမေကူရမေဖြစ်လာတဲ့အချိန်မှာအရင်မိုက်မဲ့တဲ့ဆုံးဖြတ်ချက်ကိုချတယ်အဒီထဲကဟိုဟာတင်တန်းပေးတာတော့လက်နဲ့တက်စင်တာတော့အာစာလိုမျိုးအကျန်ဖက်အဖွဲကိုသူမဟာမိတ်ပြုတ်ဖို့တောင်မှအာဒါမဟာမိတ်ပြုတ်ဖို့တောင်မှဒါမဆက်တော့ဘူးပေါ့ဗျာနော်ဒါအစိုးရတစ်ခုရဲ့ဂုံတိတ်ခါပြီးမှနိုင်ငံတော်ရဲ့စစ်တပ်တစ်ခုမှတိုင်းပြည်နဲ့လူမျိုးပေါ်ကိုထားရှိရမယ့်တစ္ဆာတရားအဲ့ဒါ
ဒီတော်တော်လေးကိုအာကျေပြတ်နေပေါ့နော်တိုက်ပွဲကဘာသာရေးနဲ့လည်းဆိုင်နေလူမျိုးနဲ့လည်းဆိုင်နေတိုက်ပွဲတွေပေါ့တခါလဲဆင်နွှင်းနေရတာပေါ့နော်အဲဒါကြောင့်ဒီတမိုင်းတွေထပ်ပြီးတော့ပြပြနေတာဖြစ်ပါတယ်နော်ကျွန်တော်တို့ကတော့ PC တက်တွေလူတက်တွေအဲဟို data တွေအကုန်လုံးရှိတယ်ဘာဖြစ်လို့ဆိုတော့ကျွန်တော်တို့ကဘူတိတောင် data ရဲ့စစ်ဌာနချုပ်တစ်ခုလုံးကိုတင်ထားတာဖြစ်တယ်တမဌာနချုပ်မှာရှိတဲ့ကွန်ပျူတာတွေရောသူ့ရဲ့အမိန့်ပေးတဲ့စာရွက်စာတမ်းတွေရောအဲ့ဒီအမိန့်ကိုလက်တွေ့ကျကျအကောင့်ထဲပေါ်ခဲ့တဲ့အဲဒီဦးစီးအရာရှိတွေရောအကုန်လုံးရှိနေတယ်အဲသူ့ရဲ့ဖုန်းတွေကဟာတွေအကုန်လုံးကျွန်တော်တို့လက်ထဲမှာရှိတယ်ဆိုတော့ဒါ more than enough ပေါ့အဲ့ဒါတွေကအာဆိုတော့တခြားဟာတွေလည်းရှိပါသေးတယ်ဒီဟာတွေကကျွန်တော်တို့စစ်ကာလမှာအဖော်မပြသေးတဲ့လိုဝဲချက်တွေပေါ့ဘသူကဘလို့ဘေရော်ကိုမီးရှို့ဖို့အမိန့်ပေးပြီးမှအာဒီဟာကိုရခိုင်မီးရှို့ပါတယ်ဆိုပြီးမှအာပြောလိုက်ပေါ်ဆိုတဲ့ဟာမျိုးပြီးမှသူတို့အချင်းချင်းကြည့်ရှင်းပြစေဆိုတဲ့ဟာမျိုးတွေအဲ့ဒါတွေလည်းကျွန်တော်တို့မှာအခိုင်မာခိုင်မာတဲ့အထောက်အထားတွေနဲ့ရှိနေပါတယ် evidence တွေကတော့အများကြီးရှိတယ်တချို့ကျတော့ declassify လုပ်ပေးလို့ရတယ်ဒါကျွန်တော်တို့ကြည့်လိုက်မယ်သို့တော်ဒီတိုက်ပွဲကအာမပြီးသေးဘူးကျွန်တော်တို့ကတော့အာစောစောကမေးခွန်းတွေကိုဖြေနေပြောခဲ့ပါတယ်ရန်သူတွေကနောက်ဆုတ်တော့တယ်ဆိုပေမဲ့ဒါပြီးမြောက်တဲ့အောင်မြင်မှုလို့တော့ကျွန်တော်တို့မယူဆဘူးတချင်ချင်းမှသူပြန်ထိုးလာခဲ့ရင်ကိုကသူ့ကိုနိုင်လိုက်တဲ့တောချက်တွေကိုအခုကဖော်ထုတ်လိုက်ပြီဆိုရင်အဲ့ဒီအချိန်မှာကျွန်တော်တို့စိန်ခေါ်မှုအသင့်နဲ့ရင်ဆိုင်ရမယ်ဆိုတော့ကိုရဲ့လိုဝဲချက်တွေကိုကျွန်တော်တို့အကုန်လုံး declassify လုပ်လို့မရတဲ့အနေအထားမှာအခုလောက်ပြင်းထန်တဲ့ဝေဖန်တိုက်ခိုက်မှုတွေရှိနေရင်တောင်မှကျွန်တော်တို့ဟာကြိတ်မိတ်သီးခံပြီးမှဒါကိုဟိုထိန်းထားတဲ့သဘောတွေလည်းရှိနေတယ်ဟိုမှာလူတွေကိုလည်းရှိမယ်တခြားနည်းပညာဆိုင်ရာတွေလည်းရှိမယ်ပေါ့အဲ့ဒါတွေကိုလည်းဖော်ပြလို့မရသေးဘူးသို့တော့ဟိုဟိုကွန်ပျူတာ device တွေကရတဲ့ဟာတွေတော့ကျွန်တော်တို့ဟိုဖုန်းတွေကရတဲ့ဟာတွေတော့ classify လုပ်ဟိုဟာ declassify လုပ်လို့ရပါတယ်ထုတ်ပြလို့ရပါတယ်အဲ့ဒါတွေကြတော့ကျွန်တော်တို့စူးစမ်းကြည့်မယ်ဟုတ်ကဲ့အဲ့တော့အဲ့မှာ testing မိကွန်ပါလဲဆိုတော့ဒီရခိုင်ပြည်မှာပြည်ပကတွေစတာနဲ့တိုက်ပွဲတွေဖြစ်တာနဲ့ဟာလာအပန်းနေ signal ထွက်လာတာရှိပါတယ်ဒရင်နေအမြင်မှုထွက်လာတာရှိပါတယ်အဲ့ဒီခါမှာ AA ကိုလည်းညှို့ထောက်ရလဲကျွန်တော်တို့အများကြီးတွေ့ရတယ်အဲ့တော့ကျွန်တော်တို့ဒီဘက်ကမီဒီယာတွေဘက်ကပြန်ကြည့်တဲ့ဆက်သွယ်ရေးကိစ္စတွေကိစ္စမှာသူ့ဘက်ကအားသာတယ်လို့ဒီစုညံစုညံတန်နေနဲ့ပတ်သက်ရင်တော့ကျွန်တော်တို့ကသူ့ရဲ့ဆူနာမီလိုင်းအောက်ကိုရောက်နေတယ်လို့မျိုးတော့ဖြစ်တာပေါ့အာတိုးတော်လည်းပဲတကယ်တမ်းအကွန်မစ်တမန့်နဲ့ယုံကြည်မှုအပိုင်းမှာတော့ကျွန်တော်တို့တပြားမှမလျော့ပါဘူးအရင်ထက်ပိုပြီးမှတော့ခိုင်မာပြီးမှလုံရမယ့်ကိစ္စရန်သူမိတ်ဆွေပိုရှင်းသွားတာပေါ့ဗျာအရင်တော့ဆိုရင်တော့ကျွန်တော်တို့အပြင်ကလူတွေနဲ့ပဲဒီ stake holder တွေနဲ့ထိုင်ပြီးမှဆွေးနွေးရမလို့လို့အခုကျတော့သူကလည်းရန်သူဖက်ကဗျောင်ရက်တည်ပြီဆိုတော့ကျွန်တော်တို့လည်းသူ့ကိုရန်သူလို့ပဲသတ်မှတ်လိုက်မယ်လေအဲဒါကရှင်းနေတာပဲပြီးတော့ဒီကျွန်တော်တို့ကလက်တွေ့အပြောထက်လက်တွေ့သမားတွေဆိုတော့ကဲဒါကဗိုလ်ချုပ်ထွန်းမြတ်နိုင်ရဲ့အင်တာဗျူးတွေကနေကျွန်တော်ကောက်လုပ်ထားတဲ့အချက်လေးပဲဖြစ်ပါတယ်နော်အဲ့တော့သူတို့စီမှာဒီ
စစ်ကောင်စီရဲ့မတရားမှုနဲ့ပတ်သက်ပြီးတော့အများကြီးအချက်လက်တွေရှိရပါတော့ထုတ်ပြတဲ့နာထုတ်ပြတယ်မထုတ်ပြတဲ့နာတွေမထုတ်ပြသေးဘူးဆိုတဲ့အခြေအနေမှာလည်းတွေ့ရတယ်ပေါ့နော်အဲ့တော့ထပ်ပြီးတော့လည်းပေါ့နော်သူတို့ဒီရန်သူနဲ့ဖုံးဖုံးတဲ့သူကရန်သူလို့တတ်မှတ်ပြီးတော့အပြည့်ချေဖို့မယ်ဆိုတဲ့စကားတွေလည်းကျွန်တော်ကြားရတယ်ပေါ့နော်ရန်ကောင်းပါရဲ့နော်ဘူးဆွေးမနိုင်ကအခုချိန်မှာဆိုတော့တော်တော်လေးပေါ့နော်ဒီသူပြောတဲ့စကားတွေနားထောင်တာနဲ့အားလဲတက်တယ်ပညာလည်းတော်တော်ပြည့်ဝတယ်ဆိုတော့တွေ့ရတယ်ပေါ့နော်ကျွန်တော်တို့တစ်ဖက်မှာတော့ဗောနော်ဒီမြန်မာနိုင်ငံကိုအခုဒီလောက်ထိပျက်စီးတာကိုမကျေနပ်ဘဲနဲ့အလုံးစုံပျက်စီးတဲ့လမ်းတစ်ခုဖြစ်တဲ့ဒီဘာသာရေးနဲ့ဘယ်လိုမျိုးမီးမွေးနေကြလဲဆိုတော့တစ်ချက်တော့ကြည့်အောင်နော်ကျော်စိုးကျွန်တော်တို့ကဗုဒ္ဓဘာသာတွေရဲ့အမြတ်တမ်းလို့ထားတဲ့ရှေ့ခေါင်းစည်းကျော်တွေပါတို့ကတိုက်ခိုက်လာနေတာတွေ့ရတယ်။ဒီအပြင်ဒီစစ်သွေးကြွားတွေကဗုဒ္ဓဘာသာကိုလည်းတိုက်တယ်တပ်မတော်ကိုလည်းတိုက်တယ်တပ်မတော်ကိုတိုက်တာတို့နိုင်ငံရေးအယူဆတိုက်လို့ရပြဿနာမရှိဘူး။ဗုဒ္ဓဘာသာကပါတို့ပူရပြီးတော့တိုက်ခိုက်တယ်ဆိုတာပေါ်လွင်လာတယ်။တင်နော်ဘုရားဘာသာကိုဘသူကဖြစ်စီရတယ်ဘုန်းကြီးကျောင်းတွေကသူဖြစ်စီရတယ်ဇေဒီဖျားဇေဒီမှာဘသူတွေကစခန်းနေချပြီးမှဖျားဇေဒီပြတ်အောင်လုပ်တာလဲအားလုံးလည်းသိပြီးသားနော်အခုဆိုရင်အားလုံးဒီတော်လိုင်းရေးမှာဆိုရင်တော်တော်လေးအမြင်ကျယ်လာကြပြီပေါ့နော်တခုခုဆိုရင်အားလုံးကအချက်ချင်းချက်ချင်းတွေ့နေရတာပေါ့နော်အခုဆိုရင်ဒီဘာသာရေးနဲ့တွေးခွဲတဲ့ကိစ္စဆိုလဲအွန်လိုင်းပေါ်မှာဆိုတော့တေချာသတိထားကြည့်ကြည့်ပါတော်တော်လေးကိုကျေပြတ်လာပါတယ်ဟိုတုန်းကဒီပြောခဲ့တဲ့စကားတွေတောင်မှသူတို့ပြန်ပေါ်ပြီးမှပေါ့နော်ဒီအဓိကပေါ့နော်ဒီခရစ်ယာန်နဲ့ဘုရားဘာသာဆိုရင်မှသူတို့ဥတည်နေတာတွေ့ရတယ်ပေါ့နော်အဲ့တော့ဒီဘာသာရေးနဲ့ပတ်သက်လာပြီးတော့ထိလွယ်ရှလွယ်ဖြစ်တဲ့အရာတွေပေါ်မှာသူတို့ထပ်ပြီးတော့ဟိုပျို့ကွဲအောင်လုပ်နေတာတွေ့ရပါတယ်နော်အဲ့တော့ဘာသာရေးလို့ပြောမယ်ဆိုရင်တော်လိုင်းဖက်အချမ်းပါတင်ကိုဘာသာရေးနဲ့ဘယ်လိုပြဿနာတွေဖြစ်သွားနိုင်တဲ့အခြေအနေမှာသူတို့အဲ့ဒါတွေကိုမျှော်လင့်ပြီးမှသူတို့လှုပ်ဆောင်နေကြတာဖြစ်ပါတယ်နော်နားမလည်သေးဘူးရှိတယ်ဆိုရင်လည်းလက်တို့ပြီးတော့ပေါ့နော်ဒီချာလေးရှင်းပြပြီးတော့တယောက်နဲ့တယောက်ပေါ့နော်အဲ့လိုဖိမောက်ဖို့လိုပါတယ်နော်ကဲနောက်တစ်ပုတ်အနေနဲ့ကတော့အခုတော်လိုင်းတက်ဖွဲ့တွေပြုံးနေစတိုက်တော့မယ်ဆိုတဲ့အကြောင်းပြောထားတယ်။ဆရာလေးမျိုးကျော်ဗီဒီယိုတစ်ချက်တော့ကြည့်အောင်နော်။ဘုံတွေကိုလာမတိုက်ကြသေးဘူးလားလို့တစားစားအော်ဒီတဲ့ဗီဒီယိုလူလူရဲ့အာဒီဒါဆန္နာမကြခင်ပြည့်မယ်ဆိုတဲ့အကြောင်းသတင်းကောင်းပါချင်တာ။ဒီကနေ့နောက်ဆုံးမိနစ်တွေမှာတောင်ခမ်းရှင်းပြတက်အားလုံးကိုစုံလန်းတွေပိတ်လိုက်ပြီ။တောင်ကတ်တစ်ခုလုံးကို DNA ပြည့်ရပူပေါင်းတက်တွေကပိတ်ဆို့ထားပြီး900နှစ်ကျသွားပါပြီ။လုံးဝကျသွားပြီးတော့ကဲ900နှစ်လုံးဝကျသွားပြီလေ DNA ဆိုတဲ့စကားလုံးပါရနော်။အဲ့တော့ DNA ကစစ်ပွဲရက်မရက်ဘူးဆိုတာတော့ဒါစကားမကြည့်နဲ့ပေါ့နော်။ထုတ်ပြစာတွေမကြည့်နဲ့ပေါ့နော်။စစ်တိုက်တာပဲကြည့်အောင်။တောင်ခမ်းကိုရပြီလို့ဒီကနေ့ညမှာတမို့မနှက်ပြန်မနှက်မှာကြီးညာနိုင်လိမ့်မယ်လို့ကျွန်တော်ယူဆတောင်ခါအင်မတန်ကိုလူမသိတုံ့ပြီးဘျူဟာကြတဲ့နေရာကိုဖြစ်ပါတယ်။တောင်ခမ်းကိုရပြီးပြီဆိုတာနဲ့ဗျာ။ပြင်ဦးလွင်ကျောက်ဆယ်လွင်ပြင်မိတ်ကြီးလာလွင်ပြင်လမ်းကျော်နောက်ခုကဘာတုတက်မြင့်လေးကျင်တင်မ်းကျောင်းကိုဒါတွေအကုန်လုံးကိုခွချက်ထမိသွားပါ။အဲ့တော့တောင်ခမ်းဟာလက်ရှိအခြေဒီမှာဖက်စစ်တပ်ကမနေ့ကဒီနေ့နေ့လေဂင်းအထစ်ကို drone တွေထောက်လန်းပြီးတော့အပြင်းထန်လေကြောင်းနဲ့ဘုံကျဲတိုက်ခိုက်မှုလုပ်တော့လေမရတော့ဘူးစေးမမီတော့ပါဘူးတောင်ခမ်းကိုရပြီဟဲလို့ကျွန်တော်ကြင်ညာလိုက်ချင်တာသို့တော့မြေပြင်မှာတိုက်ပွဲဝင်နေတဲ့စီအေးစီယာဆောင်ရွက်သူတွေရဲ့သတင်းထုတ်ပြန်မှုကိုလေးစားသောအဖြစ်မပြောသေးပါဘူးမကြခင်မှာတောင်ခမ်းနဲ့ပတ်သက်တဲ့အခြေအနေအောင်ပွဲတည်တက်လာပါလေ။ကဲနော်။ဟိုနေ့ကပဲဇော်ဘောင်းကပြောတယ်ပေါ့နော်။အဲ့တောင်ခမ်းဘက်မှာဖြစ်နေတော့သူတို့ပြင်းဦးလင်းဘက်ကလည်းအမြောက်တွေနဲ့ထုပြီးပြစ်ကူပေးနေရတယ်ဆိုအကြောင်းသူပြောဘူးတယ်ပေါ့နော်။အခုတော့မနေ့ကအစပြီးတော့ပေါ့နော်။သူ့ရဲ့ဗီဒီယိုတွေပျောက်နေတယ်ပေါ့နော်။ဘယ်ပျောက်နေလဲမသိဘူး။ဒီမှာလောလောဆယ်တော့ဒီတောင်ခမ်းနေတိမ့်ပိုက်ရရှိပြီဆိုတဲ့တင်းက 100% နီးပါးအမှန်ဖြစ်တယ်ပါနော်။အဲ့တော့သက်ဆိုင်ရာကခြေချင်းထုတ်တယ်ဆိုရင်တော့ကျွန်တော်တို့ဒီ reaction channel တွေကနေ channel တွေကနေပြန်လိုက်ပြီးတော့ reaction လုပ်ပေးပါမယ်နော်။အဲ့တော့တောင်ခမ်းပြီးတဲ့အခါကျတော့တောင်ခမ်းကိုတိုက်နေတော့မှဝက်ဝင်နဲ့ပန်ပွေးတကြောဒီဇင်ဘာ channel ကြောကနေပြီးတော့ပြစ်ထောက်ကူတွေအဆက်မပြတ်ည12နာရီထိမနက်ကဒီနေ့မနက်ထိတောက်လျှောက်လနကြီးတွေနဲ့နောင်ချိုတောက်ခမ်းဘက်ကိုပြစ်ကူနေတဲ့အတန်တွေပြင်ဦးတွေတမျိုးလုံးကြားလိုက်မယ်လို့ယူဆပါတယ်မရတော့ပါဘူးစေးမမီတော့ပါဘူးဝဝင်ဗန်ပွေးတကြောဒီဇင်ဘာတစ်ချံတကြောနဲ့ဧကတတောင်းတကြောလုံးမှာပူပေါင်းတက်တွေဖြန့်ခွဲနေရယူမှုရှိနေတယ်ဆိုတဲ့သတင်းတွေလည်းကြားနေရပါတယ်
ကဲဒါကတော့ပြည်ဦးလင်သတင်းကောင်းပေါ့နော်မကြခင်ပြည်ဦးလင်ကိုလာမဲ့အခြေအနေမှာရှိပါရဲ့နော်ဘာဖြစ်လဲဆိုတော့စစ်ကောင်စီကခုနကြော်ညာခဲ့တယ်လို့ပဲဒီညီနောင်သုံးဖွဲ့ကိုဒီအကြမ်းဖက်အဖွဲ့လို့ကြေညာလိုက်တယ်ဆိုပြီးတော့သူဆွေးနွေးဖို့ဆိုစမရှိတော့ဘူးနော်ဆွေးနွေးလို့လည်းမရတော့ဘူးသူဆွေးနွေးကျင်တယ်ဆိုတော့မှတရုတ်ပြည်မှာပဲကြိတ်ပြီးတော့ဆွေးနွေးရမယ်အဆင်ဖြစ်သွားပြီပေါ့နော်မျက်နှာချင်းဆိုင်ဆွေးနွေးလို့မရတော့တဲ့အခြေအနေဖြစ်သွားပါပြီနော်အဲ့တော့တော်လိုင်းတစ်ဖွဲ့တွေကလည်းမျိုးတွေကိုမသိမ့်ပိုက်ပဲနဲ့သူ့ကိုဆွေးနွေးလို့မရဘူးဆိုတော့တည်ရလေအဲ့တော့တေချာပေါက်ပြင်ဦးလင်ကတော့မကြခင်လာတော့မှတေချာပါရနော်ကဲကျွန်တော်နောက်ထပ်ပေါ့နော်ဒီညီနောင်သုံးဖွဲ့ကိုစာထုတ်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့မှကိုစီကလည်းထွက်လာပြီပေါ့နော်အားကိုးရတယ်နော်ကိုစီဘာပြောမလဲတစ်ချက်ကြည့်လာစစ်တပ်မရှိဘာဖြစ်သွားမလဲဆိုတော့ခေါင်းစဉ်လေးအကြောင်းနဲ့တက်ဆိုင်နေတော့ညီနောင်မာမိတ်သုံးဖွဲ့ကိုစစ်ကောင်စီကအကြမ်းဖက်ဖြစ်ကြီးညာတာကိုကျွန်တော်ထောက်ခံတယ်ဘာဖြစ်လို့လဲဒါတစ်ခုတော့လူတယ်ညီနောင်မဟာမိတ်သုံးဘွဲ့တွေကြီးညာမဟုတ်ဘူးတကယ်အကျံဖက်အဖွဲ့ဒီအကျံဖက်ဖြစ်ကြီးညာမယ်ဆိုတာလေညီနောင်မဟာမိတ်သုံးဘွဲ့တွေကြီးညာမဟုတ်ဘူးတကယ်ကြီးညာမှာမြမာပြည်လူဦးရေတန်း90ကျော်လုံးကိုအကျံဖက်ဖြစ်ကြီးညာမှာဟုတ်တယ်မြမာဒီညီနောင်မဟာမိတ်သုံးဘွဲ့တွေမဟုတ်ဘူးဗျမြမာတပီတုံးမှာရှိတဲ့လူတွေကသူတို့စစ်တပ်ကိုလက်မမခံတဲ့ဟာကြီးကိုစစ်ခွဲသွင်းလို့ရှိရင်လယ်ထီးမယ်ဆိုတော့လူဦးပဲဖြစ်ကုန်တော့တနိုင်ငံလုံးမှာစစ်တပ်တို့အကျံဖက်ပဲမဟုတ်ဘူးလားဟုတ်တယ်နော်အဲ့တော့တကယ်တော့ညီနောင်မာမိတ်၃ဘွဲ့နဲ့စစ်တပ်နဲ့နှစ်ခုခွဲလိုက်မယ်ဆိုရင်ပြည်သူတွေကဘယ်ဘက်မှာရှိ့အဲ့တော့ညီနောင်မာမိတ်၃ဘွဲ့ကိုပဲကြီးညာရင်မရဘူးလေတနိုင်ငံလုံးမှာရှိတဲ့ပြည်သူတွေကအကျန်းဖက်အဖွဲ့စည်းပါလို့ကြီးညာလိုက်ရင်ပိုမကောင်းဘူးလားဟုတ်တယ်မလားသူတို့စစ်တပ်ကိုလက်မခံတာမနက်ကဆိုရင်တော့ဗျာအခုညီနောင်မာမိတ်၃ဘွဲ့နောက်မှာသူတို့တပ်ဖွဲ့ဝင်နေလောက်ပဲရှိမယ်ပြည်သူတွေကညီနောင်မာမိတ်၃ဘွဲ့ကိုလက်မခံဘူးဆိုရင်တော့တမျိုးပေါ့နော်အခုဖြစ်နေတာက MNDA TNNA AA စားတဲ့ညီနောင်မဟာမိတ်တုံးဘွဲ့ကိုဒီတိုင်းသားလူမျိုးတွေနေထောက်ခံနေတာမဟုတ်ဘူးတနိုင်ငံလုံးမှာရှိတဲ့ပြည်သူတွေကထောက်ခံနေတာလေအဲ့တော့ညီနောင်မဟာမိတ်တုံးဘွဲ့ကိုပြောတာဒီတနိုင်ငံလုံးမှာရှိတဲ့ပြည်သူကိုပြောတာအတူတူပဲမဟုတ်ဘူးတူတူပဲဟုတ်တယ်ဟုတ်တယ်နော်အဲ့တော့ရည်တော့ရည်ရဖို့ကောင်းတယ်စစ်ကောင်စီကတခါတလေကြလို့ရှိရင်ဒီကောင်ကြီးကခလေးလိုပဲเนาะပြောငါမဟုတ်စားเนาะမလို့ပြန်ပေးငါမဟုတ်ဆိုတော့ဟာမျိုးဖြစ်နေတယ်အဲ့တော့အေးဆိုလဲအခုအကျမ်းမဲ့အဖွဲ့ပြီးကျင်ညာလိုက်တယုံတိန်လိုက်เนาะကျင်ညာလိုက်တယုံတိန်လိုက်ဖြစ်နေဖြစ်နေသူတို့ဘောอ่ะအဲ့တော့ဒီမှာပို့တစ်ခုတွေ့တယ်အဲ့ဒီပို့လေးကကျွန်တော်တွေ့တယ်ကြပါဘူးကျွန်တော်စတွေ့တွေ့ချင်းလုံးကဒါတကယ်စစ်တပ်ဘက်ကเนาะไฟเดอร์เอาไม่รู้ตู้ไอ้อกอกนำเลยจนเราดูကြည့်มั้ยเนาะสิทธิ์แต่ไม่ရှိบาผิดตัวมะเลยဆိုတော့เมฆုံးตลอดๆเมียๆเมจาเลยดีสกาอ่ะแหละตลอดๆเมียๆจ้างกูอย่างอ่ะแล้วสิทธิ์แต่ไม่ရှိบาผิดตัวมาแล้วဆိုတော့ตีจริงเนี่ยดูดิดีโปเลี้ยงจนเราดูကြည့်ได้มั้ยเนาะโพสก็เลยจ้างจองปูนเนาะบาผิดมะเลยဆိုတော့เมฆုံးရှိတယ်อกูนอกไปตัดมรอก็เล็ดลွတ်ไล่ยาได้เดต้าเนี่ยมาไอ้เมฆုံးน้าเหล่ลาจักพี่อ๋ออกูนอกไปดีสิทธิ์แต่ก็นี่လက်လွတ်လိုက်ကြတဲ့ data တွေမှာစစ်တပ်မရှိဘာဖြစ်သွားမလဲဆိုတော့အဖြစ်ကိုအဲ့ဒီ data မှာရှိတဲ့လူတွေနားလည်လာကြတယ်ဟုတ်တယ်လက်ရှိမှာစစ်တပ်မရှိတဲ့ data တွေမြန်မာပြည်မှာအများကြီးဖြစ်သွားပြီเนาะအဲ့တော့ဘာတွေများလဲဆိုတာစက်ဖတ်မယ်ကျွန်တော်ဖြစ်စဉ်တည်တဲ့ Facebook တုံးရတာ VPN မလို့တော့နှစ်စဉ်ချင်းနဲ့ဝယ်ထားတဲ့ VPN တွေတုံးစရာမလို့ပဲအလကားဖြစ်ကုန်တယ်တဲ့ VPN တက်တန်းလေးကုန်တဲ့အထိတော့စစ်တပ်ရှိလိုက်ပါတော့လာကွာလို့အချင်းချင်းကြီးတွားကြတယ်ဩဟုတ်တယ်စစ်တပ်ရှိတော့ကျွန်တော်တို့ Facebook ကိုပိတ်တယ်ဆိုပြီးသူတို့ကိုယ်တိုင်နဲ့ပြန်တုံးတယ်နော်ဒါပြည်သူက Facebook တုံးကျင်တယ်ဆိုတော့ VPN တွေကိုပတ်စံအပေါ်ကုန်ခံပြီးတော့ VPN software တွေ VPN ဂျေးတွေနဲ့တုံးရတယ်အဲ့တော့စစ်တပ်မရှိရင်အဲ့ဒီကုန်တဲ့ပတ်စံတွေမတုံးရတော့ဒါစစ်တပ်မရှိလို့ရှိရင်နော် VPN လေးတော့တုံးခွင့်မရတော့ဘူးဆိုတော့အကျိုးခံစားရတာပေါ့နော်ဖြစ်စဉ်နှစ်လောင်စာစီအလုံးအလောက်ဝယ်လို့ရနေတော့အိမ်ကသားတွေစိုင်ကယ်တဝူးနဲ့ထွက်တာသားမရကြဘူးစားအောင်စီကြိုက်တော့ဝယ်လို့ရနေတော့မိဖို့ကြောင့်တည်းကိုစီရှော့စားပါလို့ပြောလို့မရဘူးဖြစ်နေကြတဲ့စေဝါးတွေလိုတော့ဝယ်လို့ရနေကြတော့ကျမ်းမာရေးဂရုမစိုက်ကြတော့စစ်တပ်မရှိတော့ရင်စီတွေဝယ်ချင်တိုင်းဝယ်လို့ရတယ်ဟုတ်လားစီစားအောင်စီတွေလည်းဝယ်ချင်တိုင်းဝယ်လို့ရတယ်နော်အဲ့တော့စေဝါးတွေလည်းဝယ်ချင်တော့ဝယ်လို့ရတယ်ဒါဆိုရင်စစ်တပ်မရှိတာအဲ့ဒီဒုက္ခတွေတွေ့ရတာပေါ့နော်ဖြစ်စဉ်တော့အရင်ကညဖက်တွေတမိတားစုလုံးလန့်နိုးတယ်တမတော်စစ်ကြောင်းလာရင်တံပိုးရှိတာတွေတိမ့်သေးပြီးခြေဦးတဲ့ရပြေးရချိန်တုန်းကမိသားစုတွေအမြဲတွက်လက်တယ်ဖြက်ဖြက်လက်လက်တမတော်မရှိသေးကအိမ်မှာလူတွေနေဖင်လုံးအောင်အိတ်တဲ့လူတွေညာရင်ညတော်ကိုတော့ထားကြည့်ရကောင်းမှမတိတဲ့မိသားစုတွေကြောင့်စ
ိတ်ပြက်လက်ပြက်ဖြစ်ရတယ်တဲ့။အော်ဒါကတော့ဒါမိသားစုတွေကြုံတွေ့ရတဲ့ဒုက္ခစစ်တပ်မရှိဘူး။ဘာလဲဆိုတော့ငကိုဆိုရင်စစ်တပ်စစ်ခွေးတွေလာပြီးဟေးဆိုရင်ရှိတဲ့ရွှေတွေငွေတွေထုတ်တင်းရင်နောက်ကျတဲ့ခြေတော်တစ္ဆာပေါက်တွေ့မှာပါနော်။အညာမှာစစ်ကြောင်းထိုးလို့ဆိုပြီးတော့ကလေးဂရိခွင်ပြေးတဲ့မိမကြီးနဲ့ဆိုင်ကယ်ပေါ်ကိုချိတဲ့အိုးတွေခွက်တွေကြက်တွေတင်ပြီးတော့မောင်းပြေးတဲ့အညာသားကြီးနဲ့ဟုတ်တာလှဲတွေတတအောင်တဏ္ဏန်နဲ့လဲဘိန်းတန်တညာညာနဲ့ပြေးရတဲ့ဒူတွေတဲ့အခုစစ်တပ်လည်းမရှိရောမရှိရောနေဖင်ထုံးအောင်အိတ်ကြတယ်။ညာရင်ညာတာ၊ဆူညာတန်ကြတာအောင်ထမကြည့်ကြတော့ဘူးဆိုတော့ဒါစစ်တပ်မရှိတာတော်တော်ဆိုးလာမယ်နော်။ကဲဒါကတော့ကိုစီရဲ့ဗီဒီယိုဖိုင်နဲ့လည်းအတိုလေးကျွန်တော်ပြပေးတာဖြစ်ပါရဲ့နော်။အဲ့တော့စစ်တပ်မရှိရင်ဖြစ်သွားမဲ့ကိစ္စတွေလည်းတော်တော်လေးကိုပေါ့နော်။ကောင်းပါရဲ့နော်။အဲ့တော့ဒီစစ်တပ်ကြီးမရှိတော့ဘူးဆိုရင်ဖြစ်လာမဲ့ကျိုးဆက်တွေပေါ့နော်။အားလုံးကခံချင်နေကြတာပေါ့နော်။အဲ့တော့အမြန်ဆုံးပဲပေါ့နော်။စစ်တပ်ကြီးမရှိတော့ပြီးဖြစ်လာမဲ့အကျိုးဆက်တွေကိုအမြန်ဆုံးရရှိကြပါစေလို့ပြောရင်းနဲ့ဗီဒီယိုလေးကဒီလောက်ပါပဲနော်။အစားဆုံးကြည့်ပေးသူရောက်စတဲ့ကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ။